ภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဒီစားလေးကဒီမဲ့ကြောင့်တရားများကိုညွန်နိုင်နေတဲ့အတွက်ဘောဂါကတော်လို့ကျင့်ချိုးကြပါတော့လို့ဘောဂါသာဘောဂါသာဘောဂါသာကာယကံဝစီကံမနောကံကပ္ပဒေါသအသိဉာဏ်အဖြစ်တို့ကိုရောက်ပါစေခြင်းေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဘုဒ္ဓသစ္စာလေးပါးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်လောကေဟောတိလောကတကဗ္ဗကြီး၌သမုပ္ပန္နောဖြစ်ထွန်းဘောပေါလာရှင်ကြောင့်တတနာတတဝါတို့ဤဟိတံအကျိုးစီးပွားအတွက်သာဖြစ်ပါပေ၏ဤကဲ့သို့ယုံကြည်ချက်နှင့်တကားခံယူထားလျက်တန်တကားတကားမှအပေါင်းသူတော်ကောင်းတို့မှန်ဟယတယတံကံမိဘဇယသမာတို့ဤဂုံဤကိုအာယုံပြု၍ယနေ့ယခုငါဘရှိပါတိလအမတောက်ကံခံယူကျင်သုံးအပ်သောမိမိတို့၏ဂုံရေးကိုအာယုံပြုပြီးတော့ရှီခောပူဇောဘုမျောမန်လျှော့ကံတော်ကြရသောတကိစ္ဆာကာရဝပဏ္ဏမကောင်းမှုကုသောကံစေရဏံတော်ကြောင့်အာတောစေအာတောလတံဖြစ်သောဝိပဒနာဉာဏ်တိမဉဏ်သောလျင်မြန်စွာကျေစုပြု၍နိဗ္ဗာန်ကိုရလွေရလွေသောအမျိုးကောင်းသာအမျိုးကောင်းသမီးများဖြစ်ကြပါစေ။အဟံဗန္တိသီတရဏိနသဟအာထင်္ဂသမ္ပန္နံကတံဥပောတ္တထသီလံသမယာဇာမိအနုဂဟံကတ္တဝါသီလံဒေထမေဘန္တေဒုတိယံပိအဟံဗန္တေသီတရဏိနသဟအထင်္ဂသမ္ပန္နံကတံဥပောတ္တထသီလံသမယာဇာမိအနုဂဟံကတ္တဝါသီလံဒေထမေဘန္တေတတ္တိယံပိအဟံဗန္တေဣတရဏိနသဟအဒိင္ကသမ္ပန္နံကတံဥပောတ္တထသီလံသမယာဇာမိအနုဂဟံကတ္တဝါသီလံဒေထ
မေဘန္တိယမဟံဝဒမိတံဝတိတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံကိစ္ဆာမိဒုတိယံပိဓမ္မံသရဏံကိစ္ဆာမိဒုတိယံပိသံဃံသရဏံကိစ္ဆာမိတတ္တိယံပိဗုဒ္ဓံသရဏံကိစ္ဆာမိတတ္တိယံပိဓမ္မံသရဏံကိစ္ဆာမိတတ္တိယံပိသံဃံသရဏံကိစ္ဆာမိဣသရဏံဂမနံပရိဘုံနံဒီနာမဘုံဘုံတော်ဘဟုတုတအဖြစ်ပေါ့လေဒီနေ့ပြောပြမယ်ဘုံဘုံတော်တရဏဂုံ၃ပါးနဲ့၈ပါးသီလခံယူစောင့်တည်တဲ့အခါပရမအဟံဗန္တိတိတရဏိနသဟဆိုတဲ့ဇာပိုင်လေးဆိုတယ်ဒါပေမဲ့ဒုပရိသဘုံသူတော်ကောင်းတွေသိထားဖို့ဒီဇာပိုင်ဟာပိဋကသုံးပုံထဲမှာတော့မပါပါဘူးဘုံဘုံတော်သီလံကံမှာဆိုရင်လည်းပဲသီလံကံမူတစ်ခုရှိသလိုထိုင်းမှာလည်းပဲထိုင်းမူတစ်ခုရှိပါတယ်ဆိုတော့ပိဋကသုံးပုံထဲမှာမပါဘဲနဲ့ဒီစာပိုက်ဘာကြောင့်ဒီနာရောက်လာသလဲလို့အမေးเสียရဒီစာပိုက်လေးဟာရှေ့ရှေ့ဆိုတော့ဘုရားကြီးတွေကသီလယူမဲ့ပုဂ္ဂိုလ်ဟာတောင်းပန်ပြီးမှယူတဲ့သီလဟာပေါ်ပြီးမြင့်မြတ်တဲ့အတွက်ကြောင့်တဲ့ဒီစာပိုက်လေးထေထားခြင်းဖြစ်တယ်ပြီးတော့မှနမောတတအဲ့ဒီတော့မှစတ္တခန္ဓာကပြီးရင်ဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိ၃ကြိမ်ဆိုတယ်ပရိသတ်ရဲ့၃ကြိမ်ဆိုတယ်ဆိုတာအလကကောင်းလို့ဆိုလို့ကောင်းလို့ရွက်လို့ကောင်းလို့ဆိုတာမဟုတ်ပါဘူးပထမတစ်ကြိမ်မှဗုဒ္ဓံသရဏံကိစ္ဆာမိဆိုပင်ဆိုညာတော်လေ။ဩဘုရားရှင်ရဲ့ဂုဏ်တော်ကိုအာယုံမပြုလိုက်မိဘူးဆိုရင်ဒုတိယတစ်ကြိမ်မှအာယုံပြုရအောင်လို့အဲ့လိုမှဒုတိယတစ်ကြိမ်မရလိုက်ဘူးဆိုရင်တတိယတစ်ကြိမ်အာယုံပြုလို့ရအောင်တဲ့၃ကြိမ်ဆိုတယ်ပြီးတော့မှဒိဋ္ဌရဏကမနာပရိပုံနာသရဏဂုံ၃ပါးယူရှင်းကိစ္စပြီးပြီတဲ့ဆိုတော့စာပေမှာတော့တရဏဂုံ၃ပါးတည်မြဲတဲ့ပုဂ္ဂိုလ်ဟာအပေမသွားဘူးတဲ့သောတာပန်ကိုဖြစ်เสียမလိုဘူးဆိုတော့ဒုပရိသဘောင်သူတော်ကောင်းတယ်မနေ့တိုင်းမနေ့တိုင်း၅ပါးသီလမခံယူခြင်းရင်နေတရဏဂုံ၃ပါးတော့စတ်တီဖို့သင်တယ်လို့ဘုံကအကြံပေးရှင်ပါတော့အဲဒီဘုံတော့၈ပါးသီလကိုဆက်လက်ကြရအောင်ပါဏာတိပါတာဝေရမဏိသိက္ခာပတံသမန္တိယာမိပါဏာတိပါတာဝေရမဏိသိက္ခာပတံသမန္တိယာမိအာဒိနာဒါနာဝေရမဏိသိက္ခာပတံသမန္တိယာမိအဘိမသရိယဝေရမဏိသိက္ခာပတံသမန္တိယာမိအဘိမသရိယဝေရမဏိသိက္ခာပတံသမန္တိယာမိမူ
Udhavada viramani daigabhadan tamadiyami. Rame Rayam Yisabhamanda Dhana Viramani Daikabhadan Tamadiyami. Vigala Bhosana Viramani Daikabhadan Tamadiyami. Naisa Dita, Vadita, Viduga, Dadana, Malaganda, Vilebana, Dharana, Mandana, Vibhudana, Dhana, Viramani, Daikabhadan, Tamadiyami. Ausadharana Mahadharana Viramani Daikabhadan Tamadiyami. Idano Dilan Adavekhayan Vahan Hodu. Idano Dilan Naibhānanda Yesayo Hodu Pande Ashimbaya No Dabhido Do'i Idandilam Yane Yaku Saudi Ado Tila Domyadi Adavekhayam Adavodaya Levadoi Konya Konjao Pshedo Mepho Naibhango Vahan Vahando Maya Ya'am Osao Naindi Odu Shibhazita Ashimbaya Pande Ashimbaya No Dabhido Do'i Idandilam Dharanagong Tungpane Shibhato Engashito Tila Domyadi Naibhānanda Naibhāni Yesayo Athau Abhandi Odu Chibhāsita Ashimbaya Abhamande Nathambandita. Yane Tadanando Dagara Natonga Ya Nazi Koza Dagara Tatang Dongya Kanazi Nagu Tabo Tabong Lasso Bo Ye Tama Mongamam Ya Uzi Jimbado Tanangani Nirain Tayasa Khan Nai Pomondo Manebai Alaube Badeza the Moba Badeza the Moba then Dan Dayado Ho Ho Ja Nanja Jaya Aung Pradaye Badeza the Moba Sora Badeza Sore Baliga a Jong that the Moba Sore Baliga a Jo Sro Ba Jong that Ba Jo that Le Kanda Jong Ne Kanda Jo ตรอดีกะนี้ดุปริตตาบงตรุกองด้วยขันธาภิเจ้าเนี่ยขันธาภิโจตะนิดตะนิดขันธาภิไล่แต่ขันธาด้วยรออมยาจีบาเวไอ้ที่เทศก็ดีกะนี้ตะยาถ่ายได้อาคาชิดะปริสัตตมุขบะบะโลเลตะเลตะยาถ่ายนี้ยินเนี่ยปริสัตตมุขบะบะโล Lene the Lesurago, Dobreda Bongurogong, Digan, Jija Yao
မောကောဆရာဘုရားကြီးပရိစ္ဆသမုပ္ပါကိုအရှိခံပြီးတော့ဟောတို့တွေတရားထိုင်တဲ့အခါခန္ဓာကိုယ်ကြီးတလို့ပရိစ္ဆသမုပ္ပါအချင်းချင်းလေးနေပါလားဆိုတာကိုဒီကနေ့မှန်သားကြရအောင်ဘိဒါရဲ့တရားထိုင်မယ်ဆိုတော့ဘုံဘုရောလုပ်ငန်းခွင်တစ်ခုကိုမဝင်ခင်ပေါ့လေအဲ့ဒီလုပ်ငန်းနဲ့ပတ်သက်လို့ဒီပုဂ္ဂိုလ်တဦးတယောက်ဟာသူ့မှာတတ္ထသီထာတင့်သောပညာနဲ့တဖို့တိဖို့လိုအပ်သလိုတဲ့တရားထိုင်မဲ့ပုဂ္ဂိုလ်ဟာလည်းပဲတရားစခန်းကိုမရောက်ခင်သူ့မှာအိမ်ကကလေးကအိမ်ကလေးကဖြစ်စည်းထားရမယ့်အရာတွေရှိတယ်တဲ့မြတ်စွာဘုရားကအိမ်ကောက်ထိုပါဠိတော်ဒုတိယအောက်အရိညကကကုဋ္ဌဝဲအရိညကသုံးမှာရှင်းသားတော်တဲ့အပ္ပအင်္ဂါ၅ပါးနဲ့ပြည့်စုံသောပုဂ္ဂိုလ်သည်တဲ့တရားအားထုတ်လျင်မကြာမီမှန်ပဲသောတာပန်ဖြစ်နိုင်တယ်ကတမေပြင်စအဘေ၅မျိုးတို့ဤဟုမူကားနံပါတ်၁တရားထိုင်မဲ့ပုဂ္ဂိုလ်ဟာကိစ္စနေပါရမယ်တဲ့နံပါတ်၂မွေးမြူလွေရမယ်နံပါတ်၃အိုက်ဆက်ရှင်နေပါရမယ်နံပါတ်၄ကစိတ်ငြိမ်သောအရာဒေသဖြစ်ရမယ်နံပါတ်5ကကိလေသာမှလွတ်မြောက်သောစိတ်ကိုဆင်ခြင်ရမယ်အဲ့ဒီမှာတို့ပရိသတ်ကြည်ကြရအောင်ပရမနံပါတ်1တရှိကပရိသတ်ရဲ့ကိစ္စနေပါရမယ်တရားစခန်းကိုမရောက်ခင်တော့ကိစ္စများတဲ့ပုဂ္ဂိုလ်တရားထိုင်လို့ပရိသတ်ရဲ့မရဘူးနော်ဘုံဘုံတော့တခါတခါကိစ္စများတရားထိုင်နေအဲ့ဒီကိစ္စကအကုန်လာပေါ်တာစိတ်ထဲမှာအဲ့ဒါကြောင့်တရားစခန်းကိုမလာခင်ကလေးကသာသမီတွေရှိရင်သာသမီတွေအဖို့တခါတည်းအပြီးပြင်ဆင်ထားခဲ့မြေးတွေရှိရင်မြေးတွေအတွက်တခါတည်းအပြီးပြင်ဆင်ထားခဲ့နောက်ပြောစရာဆိုစရာဖုံးဆဲစရာတွေရှိသေးရင်တခါတည်းတရားစခန်းအရိဏံကလကိုမရောက်ခင်ကလေးကအကောင်လုံးရှင်းထားခဲ့မဟုတ်ဘူးဆိုရင်တော့တရားထိုင်တဲ့အခါဟာတခုကြံခဲပြန်ပြီဘသူ့ငါဖုံးဆဲရအောင်မယ်နော်ဒါလို့စိတ်ထဲမှာတွေးနေတာဟာငါသားလေးကြောင်းကပြန်လာရင်ကောဩထမင်းထားခဲ့တာຢາກောຢາມະລະຊາກောຊາດະມະລະဩຫນွေກောຫນွေດະມະລະစိတ်ထဲမှာບູနေတာအဲ့လိုစိတ်ထဲမှာບູနေတော့ဒါປະລິສັດຕະມົກບະນີ້ເນີပြောຫຍັງປະລິສັດຫຍັງໂກກະດຍາອັມຕောက်ແກ່ບາລောက်ເທຖ້າຂະຍະມັນບໍ່ຕີດໍအဲ့ဒါသင်္ခါရလောက်နေတာတဲ့သင်္ခါရမှာပရိသတ်ရဲ့ဥသောသင်္ခါရလည်းရှိသလိုအကုသောသင်္ခါရလည်းရှိတယ်အခုတို့ပရိသတ်ပေါင်းသူတို့ကောင်းတယ်တရားအားထောက်ရင်းနဲ့အကုသောသင်္ခါရတွေလောက်နေတာနော်ဆိုတော့တရားအားထောက်တာမဟုတ်တော့ဘူးမတရားအားထောက်နေတာဖြစ်နေတယ်နော်အဲ့ဒါအိမ်ကမလာခင်ကလေးကအဲ့ဒါကြောင့်ရှင်းသင်တဲ့ကိစ္စတွေကိုရှင်းခဲ့နောက်တခုမွေးမြူလွေရမယ်တဲ့ဒါဖုံးဖုံးတော့မကြမကြံကွန်ပလိန်တက်ခံရတဲ့ဒီမှာတော့ဟာတချို့ဆိုရင်အေးရကွန်းတွေပူလို့တချို့လာပြောပြန်ယူဖုံးဖုံးအေးရကွန်းပူတယ်အေးရကွန်းမလာဘူးအဲ့ဆိုအေးရကွန်းနေသွားပဲပြန်လို့လဲတချို့ကအေးရကွန်းအေးလို့တဲ့ဘာလောက်ရမှန်းမသိဘူးနော်ကြာရင်ဘုံဘုံတော့ခေါင်းဆောင်လောက်ရတဲ့လူတွေကဒီကလူတွေစီမံပဲပြန်ပြီးတော့တစ်ခေါက်ကွန်ပလိန်တက်ခံရတယ်အယောက်ကခလောက်ခဏခဏလုပ်တယ်ဆိုပြီးတော့ဆိုဒီကလည်းဆိုတော့အဲ့ဒါကြောင့်တရားစခန်းကိုတရားအားထောက်တော့မယ်ဆိုလျင်နေနေပါပါဒုက္ခတော့ပရိသတ်ရဲ့သိခံနိုင်ရမယ်နော်တချို့ဆိုပရိသတ်ရဲ့အာဟာရဒါနကျွေးတဲ့အခါတော့လေဟိုးဆန်းငန်တာနဲ့အရှုံနေတာနဲ့ရှုပ်ချစ်ခံရပဲဘုံကြီးဒီလာတိုင်းနေတော့အဲ့လိုဒီလောက်ထိကိုယ့်ရဲ့ခန္ဓာကိုယ်ကိုမွေးမြူမလွယ်ဘူးဆိုရင်တော့လာကိုလာမနေနဲ့နော်အဲဘုံတို့ကဒီလိုပဲပြောရှင်တယ်အဲ့ဒါဘသူပြောတာလဲဆိုရင်မြတ်စွာဘုရားပြောတာဗျာနော်နံပါတ်1မွေးမြူလွယ်ရမယ်တဲ့နံပါတ်3ကတော့
အဲ့နေပါရမယ်တဲ့ဘုံဘုံတော့နေတရားစကံမှာတော့ဒီကိစ္စမကြုံရပါဘူးညတရားစကံဆိုရင်တော့ကြုံပါတယ်ခရဏာဤတော့လို့ကြီးစေခောင်းနိုင်ပြီအဲ့ရကမထသေးဘူးဗျာနော်အဲ့ဒါမျိုးကြုံရပါတယ်ညတရားစကံဆိုရင်တော့နောက်တစ်ခုကဆိုင်ငင်တော့အရာဒေတာဖြစ်ရမယ်တဲ့ဘုံဘုံတော့စင်ကာပူမှာဆိုအရိနန်ကန်ထရီကလာကအကောင်းဆုံးပါပဲတရားအထောက်ဖို့နော်နောက်တစ်ခုကကိလေသာမလွန်မြောက်သောစိတ်ကိုအမြဲတမ်းဆင်ခြင်ရမယ်တဲ့ကိလေသာမလွန်မြောက်သောစိတ်ကိုဘယ်လိုဆင်ခြင်မလဲတခါတခါကိုယ်ကတရားထိုင်နေတော့လည်းပဲအနာကလူကစကားများနေတာရှိတယ်နော်ဒါပေမဲ့သူဟာသူများရှင်တာကိုများသူပြောတဲ့စကားကိုမယူမိစေနဲ့ယူမိရင်တော့ကိုယ်ကကိလေသာဝင်လာတော့မယ်ကိလေသာဆိုတဲ့ဇလုံးကစိတ်တံကိလေသံတိတိကိလေသာတဲ့စိတ်တံစိတ်ကိုကိလေသံတိညှဉ်းနှွမ်းတလို့တဲ့ကိလေသာဆိုတာကာမဂုဏ်တစ်ခုတည်းပြောတာမဟုတ်ဘူးကိုယ့်ရဲ့ဖြူစင်နေတဲ့စိတ်ကိုညှဉ်းနှွမ်းအောင်လောက်ရင်အဲ့ဒါကိလေသာပဲနော်အနာကလူကလောက်ရင်အနာကလူကအဲ့ဒါကိလေသာကောင်းကြီးတလို့မှတ်ပါနော်သူများပေးတဲ့ကိလေသာကိုလည်းပဲကိုကမယူမိစေနဲ့။ရသော်ဘုရားရှင်ကိုရောမြတ်ကအရိညာသုံးမှာအဲ့ဒီ၅ချက်ကိုဟောထားပါတယ်။ဒါကတရားအမထောက်ခင်ရှင်းရှင်းပြောရရင်အရိဏံကလာကိုမလာခင်အထိအိမ်ကကိုကိုတိုင်းရှင်းလာရမယ်ကိစ္စနော်။ကိုင်ဆောင်ပေါက်လေးတွေလိုက်စို့ကြရအောင်။မွေမြူကိစ္စနေပါလာရွဲ့မအိုက်မနေဆိုင်ဆိုင်ဝေကိလေသာထောက်ရှင်အောင်လောက်ဤကပုပ္ပကိစ္စတိမွေမြူကိစ္စနေပါလာရွဲ့မအိုက်မနေဆိုင်ဆိုင်ဝေကိလေသာထောက်ရှင်းအောင်လောက်ဤကပုပ္ပကိစ္စတိပိဋကယေတရားအတောင်းမဲ့ပုဂ္ဂိုလ်ဟာကိစ္စတွေလည်းနေပါရမှဖြစ်သလိုမွေးမြူတဲ့ခန္ဓာမွေးမြူလွေတဲ့ခန္ဓာကိုလည်းဖြစ်ရမယ်နောက်တခုမအိုက်မနေနေနေပပကြိုးစားခြင်းတဲ့စိတ်လေရှိရမှဖြစ်တယ်လို့ကိုတရားထိုင်မဲ့နေရာဟာလည်းပဲစိတ်ညင်သောအရာဒေတာဖြစ်ရမယ်တဲ့နောက်ဆုံးမိမိရဲ့စိတ်ကိုကိလေသာတို့မှအမြဲတမ်းကင်းအောင်လွတ်အောင်ဆင်ခြင်ရမယ်တဲ့အဲ့ဒီ၅မျိုးနဲ့ပြည့်စုံရင်တဲ့ဒီလူတရားအားထောက်ဖို့ရန်အစဉ်သင့်ဖြစ်ပြီဘုံဘုံတော့လောက်ငန်းတိမှဆိုရင်တော့ဒီလူဝေးရပြီဗောအလောက်ရှောက်တော့ရပြီအလောက်ဝင်တော့ရပြီဝေးရတော့လည်းပဲပြိတ္တရဲ့အလောက်ဝင်ဖို့အတွက်အလောက်ငန်းတိမှတဲ့အခက်အခဲတွေကြုံလာလို့ရှိရင်ခုခံနိုင်ဖို့အတွက်မိမိမှဘာရှိရမလဲဆိုရင်ယုံကြည်ချက်တရားရှိရမယ်လောက်ငန်းတိမှပြိတ္တရဲ့ဒီလောက်ငန်းလောက်လုံးကပိုက်ဆံဆယ်လရီလက်ခမရဘူးဆိုရင်တော့ဒီလူလောက်ကိုမလောက်ဘူးနော်တလို့ပဲဒုပရိသဘောင်သူတော်ကောင်းတွေတရားအားထောက်တဲ့အခါမှလည်းပဲငါဒီတရားကိုအားထောက်ရင်တကယ်ပဲငံအရိယာသူတော်ကောင်းတို့မျက်မှောက်ပြုအပ်သောသစ္စာလေးပါးကိုရမယ်လို့ယုံကြည်ချက်တရားထားပါနော်ဩသူများနာလောကတည်တည်နဲ့လာနာထိုင်သူများပြန်လိုက်ပြန်ဒါမျိုးတော့မဖြစ်စေပါနဲ့နော်နောက်တစ်ခုကဇွေလုံးလဝိရိယရှိရမယ်တဲ့။ဘာကြောင့်လဲတကယ်တော့ထိုင်နေတော့လည်းပဲပြိတ္တရဲ့စစ်တဲ့နေရတယ်လို့ပါပဲ။နော်။ဟောဝိရိယမရှိဘူးဆိုရင်ပြိတ္တရဲ့တရားအားထောက်တဲ့အခါထုံလာမယ်၊ကျင်လာမယ်။အဲ့ဒီဝေဒနာတွေကိုမခံနိုင်တော့လက်လျှော့သွားပြီးတော့ဟောအိယဘောက်ကိုပြင်တော်၎င်းတခုခုအဲ့တော့လက်လျှော့ပြီးတော့ဝင်လေထွက်လေကိုမရှုနိုင်ပဲဖြစ်လာနိုင်မယ်တဲ့အဲ့ဒါကြောင့်ယုံကြည်ချက်တရားလေးရှိရမယ်
ဝိရိယလည်းကောင်းရမယ်ဉာဏ်ပညာလည်းအသင့်အတင်ရှိရမယ်ဒီသုံးချက်ဟာပရိသတ်ရဲ့ဇာဘေမာတော့တရားအားထောက်မဲ့ပုဂ္ဂိုလ်ဟာဘောဇဉ်30ခဏပါးနဲ့ပြည့်စုံရမယ်တဲ့အဲ့ဒီဘောဇဉ်ခဏပါးကိုဘောဇဉ်30ခဏပါးကိုအကျဉ်းချုပ်လိုက်ရင်ဒီသုံးချက်ရပါတယ်တရားတရားရှိရမယ်ဝိရိယကောင်းရမယ်ဉာဏ်ပညာအသင့်အတင်ရှိရမယ်အဲ့ဒါဆိုရင်ဒီပုဂ္ဂိုလ်လုပ်ငန်းစတင်လို့ရပြီဟုတ်ပြီတို့ပရိသတ်အပေါင်းတို့ကောင်းတယ်တရားထိုင်တော့မယ်ဆိုတော့ထိုင်လို့ပဲထိုင်ထိုင်ရလို့ပဲထိုင်ထိုင်စဉ်ကြံသွားလို့ပဲထိုင်ထိုင်အဲ့လိုပဲထိုင်ထိုင်နောက်ဆုံးဂျွန်ပြစ်လို့ပဲထိုင်ထိုင်ပရိသတ်ရဲ့ကာယ ानु ပဒနာရဲ့ဝေဒနာစိတ်တဓမ္မဒီ၄ချက်ပဲရှိတယ်တပြိုင်တည်းနှစ်ခုရှုလို့လည်းရတယ်လို့တစ်ခုတည်းရှုလို့လည်းရတယ်ဆိုတော့ဘာပဲရှုရှုတဲ့အလေအကျင့်မရှိတဲ့ပုံပေါ်များဆိုရင်15မိနစ်လောက်ဆိုရင်နည်းနည်းထုံလာတယ်ကျင်းလာတယ်ဟောအလေအကျင့်ရှိတဲ့ပုံပေါ်များဆိုရင်နာယီဝတ်တချို့45မိနစ်ပေါ့စသည်စသည်ဖြင့်ထုံလာမယ်ကျင်းလာမယ်ထုံလာကျင်းလာတဲ့အခါဘယ်လိုလုပ်မလဲထုံလာကျင်လာရဟာနံလိုက်တာကျင်လိုက်တာဟာဆိုတော့အဲ့ဒီပြတနာကိုဘယ်လိုဖြည့်ရှင်းမလဲအဲ့ဒီပြတနာကိုမဖြည့်ရှင်းတရင်ပြိဿရင်တို့ပြိဿဘုံတို့ကောင်းတည်းရဲ့ရှေ့မှရှာထားတဲ့ပြိဿသမုပ္ပါလေတော့မှနော်တို့ပြိဿဘုံတို့ကောင်းတည်းအိမ်ကဘာလောက်ထားခဲ့ရမှမသိတော့တရားစခန်းကိုလာတယ်တရားစခန်းလာတော့ပရိသတ်ရဲ့ဒီမှာတရားထိုင်ပြီးဝိညာဏရောက်တက်လာရရဏတရားလေးထိုင်လေးထိုင်ရောပရိသတ်ရဲ့ဝေဒနာတက်ပြီဝေဒနာတက်တော့အမလေးနံလိုက်ထာလို့အာယုံပြုတ်လိုက်ရင်အမလေးငါပေါင်လေးဘာဖြစ်သွားပြီလဲမသိဘူးငါဒူးလေတော့နံလိုက်ထာလို့ဖြစ်သွားရင်ဒါတဏှံဘက်ကိုကူးသွားတော့မယ်ဟောတဏှာကုရင်ဒီဘက်ပရိသတ်ရဲ့ဥပါရံကမ္မဘဝဇာတိဇာမရဏဒီမှာသင်ချိုင်းပဲကြည့်တယ်နော်ဆိုတော့နံကျင်လာတဲ့အခါဘလို့ရှုမလဲပရမဇွန်ကိုရဲ့ခန္ဓာကိုနံကျင်လာတဲ့အခါနန္ဒေဟောကိုက်တဲ့စသည်ဖြင့်မမှန်ဘေးနဲ့တခါတခါကိုရဲ့ပေါင်ပေါ့ဟောငါပေါင်ဟောနံလိုက်တဲ့ငါရှိသားကဘာဖြစ်သွားဘူးလဲမသိအဲ့လိုမျိုးမမှန်ပါနဲ့တဲ့နန္ဒေကျင်တဲ့ဆိုတော့မရှိတဲ့ပညာကိုအရှိထင်ပြီးတော့ဆွေးလန်းရင်ပြိတ္တရဲ့အဲ့ဒါဒိဋ္ဌိရဲ့ဥပါဒံတဲ့တဏှာဖြင့်ဒိဋ္ဌိဆိုတာအဝိဇ္ဇာအဝိဇ္ဇာရဲ့ဥပါဒံတဲ့ဟောနန္ဒေကျင်တဲ့အတွေ့အကြုံအဲ့ဒီခန္ဓာကိုယ်ကိုပြုပြင်လိုက်ရင်ကမ္မဒီကမ္မကကောင်းတဲ့ကံမဟုတ်တော့ဘူးကောင်းတဲ့ကံမဟုတ်တော့ဘူးဆိုရင်ကောင်းတဲ့ဘဝမရနိုင်တော့ဘူးနော်ဆိုတော့နောက်တကြိမ်ဒီဘက်မှာတန်တရာလေဖို့ရန်အစဉ်သင်းပဲနော်တလို့ပဲကိုယ့်ရဲ့ရှင်သာကိုယ့်ရဲ့လက်တွေကိုလည်းပဲဟိုလက်ရှိတလို့သတ်မှတ်မနေပါနဲ့ခန္ဓာကိုယ်ကြီးကသူ့ဟာသူဖောက်ပြန်နေတာတလို့ပဲထားလိုက်ခြေတွေပေါင်တွေကိုသတ်မှတ်လိုက်ရင်ဒါဟာပြင်းညံ့ဖြစ်သွားပြီမရှိတဲ့ပညာတွေကိုအရှိပညာလိုက်တော့ပရိသတ်ရဲ့အဲ့ဒါအဝိဇ္ဇာနဲ့ဥပါဒံတဲ့ပရိသတ်သမုပ္ပါဒီအဖြစ်နော်နောက်ခံစားမှုကိုလည်းပဲငဏန်နေသွားမလောက်ပါနဲ့တဲ့ဟောနံလိုက်တာနံလိုက်တာသွားမလောက်နဲ့ငဏန်တဲ့သွားလောက်ရင်ဝေဒနာဒန္တာကိုငံတော့သမ္မာလိုက်တဲ့အတွက်ဒီဝေဒနာကထွက်လန်းမရှိဘဲနဲ့တဏ္ဏဘက်ကိုကူးသွားတော့မယ်နော်အဲ့ဒါကြောင့်တန်တဲ့အခါမှာလည်းပဲငါနန္တေလို့သဘောမထားပါနဲ့ဩခန္ဓာကိုယ်ကြီးကဖောက်ပြန်နေတာဒါလိုပဲသဘောထားပါနော်တခါတခါကိုယ့်ရဲ့ခန္ဓာကိုယ်ကဟိုငံသူတပါးယောက်ျားမိန်းမဒါလို့မရှိတဲ့တင်ညာကိုအရှိတင်ညာလောက်ပြီးမှန်ထားရင်လည်းပဲဒါဟာတဏ္ဏဖြစ်သွားမယ်တဏ္ဏဖြစ်ရင်ဥပါဒံကိုယ်ကိုဆွေးလန်းမယ်မလဲငါဒူးလဲနံသွားပြီလဲမသိငါလဲဘလို့ဖြစ်သွားပြီလဲမသိဘူးနော်ဥပါဒံဖြစ်သွားရင်ကမ္မဘဝဖြစ်ဖို့ရင်အစဉ်သင်သူတို့ကစောင့်နေတာအဲ့ဒါကြောင့်ပရိသတ်ရဲ့တရားထိုင်တဲ့အခါမှာ
โอ้ปริสัทธมุปะเบญจจิงเลมั่งก็ไม่ติดหูเนาะตะเกลอไอ้หลอแม่นเย็นเนี่ยตะยาถ่ายเย็นเนี่ยบ่โหงานันเดงาจินเดสัตติภิญหมาเย็นเตตวาลุชื่อเย็นปริสัทเย็นนั้นเปียร่อไม่ยอกหลอกหูเทนเลยเนาะบาจ้องเลยสอเย็นโกมันโกไสเทมันชื่อเนี่ยดากาโอ้เวรณันตนังอุปาทันเดกาပြီးတော့อกุโตเวกะပြီးဖြစ်နေတဲ့အတွက်ကြောင့်အားကြောင့်ဘုရားတော်အဟိမတယဘုရားပွင့်တဲ့အခါတော့အာနန္ဒာလိုပုဂ္ဂိုလ်မျိုးကရှောက်မှန်ဘောအရှင်ဘုရားဂေါတမမြတ်စွာဘုရားရှင်လက်ထက်ကအရိဏကလမတရားထိုင်ပြီးတော့တည်သွားတဲ့ပုဂ္ဂိုလ်များငရဲ့ရောက်ရပါလေဘုရားအဲ့ဒါဘာကြောင့်ပါလဲထူးဆန်းလာကြည်လောက်ဘောအဲအဲ့ဒါမှအဟိမတယဘုရားကပြောမယ်ရှင်းသာသူတို့ကတရားထိုင်နေပေမဲ့မတရားလုပ်နေကြတာအဲ့ဒါကြောင့်ငရေကောင်ရောက်ရတယ်ကွယ်လို့အဟိမတယဘုရားတော်မဟုတ်ရှင်ဘူးနော်အဲ့ဒါကြောင့်တို့ပရိသတ်အပေါင်းသူတို့ကောင်းတယ်ဆိုတော့ဘလို့လောက်မလဲဘုံဘုရောတရားထိုင်တဲ့အခါတော့နှစ်ပိုင်းပိုင်းပြီးတော့ထိုင်ပါလေနှစ်ပိုင်းပိုင်းပြီးတော့ထိုင်စေခြင်းပထမတစ်ပိုင်းကတော့အရှိခံနောက်တစ်ပိုင်းကတော့အစင်မြင်ကြလို့ထိုင်းစီရှင်တယ်အရှုကပြောသေးတယ်တပည့်တော်ကတရားရစီရမလိုပါဘူးတဲ့ပါရမီဖြစ်အောင်လေးလာထိုင်တာပါတဲ့ပါရမီဖြစ်အောင်ဒါတကယ်တော့ပရိသတ်ရဲ့မြတ်စွာဘုရားကိုစောကားလိုက်တာပဲမြတ်စွာဘုရားကမဟာတတိပဋ္ဌာနသုံးမှာသူ့ရဲ့ဝိပဿနာတရားကို warranty ပေးထားတာဗျာဘုံဘုံတော့အပြင်မှာပစ္စည်းတစ်ခုဝယ်ရင် warranty တစ်နှစ်နှစ်နှစ်ပေးသလိုမြတ်စွာဘုရားကသူ့ရဲ့တတိပဋ္ဌာန်ကိုဝရန်တီပေးထားတာနော်ဘလို့ပေးထားသလဲဆိုရင်ဧကယနောအယံဘိကဝေမေကိုသတ္တနာဝိသုဒ္ဓိယသမတိုက်ကမာယသောကပရိဒေဝနံအထင်ကမာယဉာဏ်ယသအဓိကမာယနိဗ္ဗာဏသတိစိကရိယာယယတိတံသတ္တရောတတိပဋ္ဌာနံရှင်းသားတော်တဲ့ဟောဒီငါရဲ့တတိပဋ္ဌာန်တရားကိုပွားများအားထောက်တော့မယ်ဆိုလျင်အားထောက်မဲ့ပုဂ္ဂိုလ်ဟာတဲ့ငါအကြောင်းအရာ၅မျိုးအကျိုးတရား၅မျိုးကိုပေးနိုင်တယ်တဲ့ warranty ပေးနှစ်ပေးလေ၅နှစ်ပေးတယ်၅မျိုးပေါ့နော်၅နှစ်လို့ပဲဆိုရပါစို့နံပါတ်၄ကသတ္တနာဝိသုဒ္ဓိယတရဝါတို့ရဲ့စိတ်တွေကြည်လင်ဖို့တဲ့နံပါတ်1နိဗ္ဗာန်မပြောဘူးနော်ပါရမီလည်းမပြောဘူးတရဝါတို့ရဲ့စိတ်တွေကြည်လင်ဖို့တဲ့ဆိုတော့ပရိသတ်ရဲ့ဒုပရိသတ်အပေါင်းသူတော်ကောင်းတွေရဲ့စိတ်ကိုဘာဖြစ်နေလို့လဲလို့မေးစရာတကေတော့ပရိသတ်ရဲ့လောဘတွေဖြစ်လဲဒေါသတွေဖြစ်လဲမောဟတွေဖြစ်လဲဟောသူတော်ဘာကြီးဘွားချမ်းသာတာကမနန်းလို့ဖြစ်လဲတရက်တရက်ဖြစ်လိုက်တဲ့ကိလေသာစိတ်တွေအများကြီးနော်ဒီစိတ်တွေကိုကြည်လင်ဖို့အတွက်တဲ့ငါ warranty ပေးနိုင်တယ်ငါတရားကိုအားထောက်ရင်ဒီပေါက်ကိုစိတ်ကြည်လင်လာမယ်တဲ့ဘုံဘုရောပရိသတ်အပေါင်းသူတော်ကငโกရှိတဲ့စိတ်ကဖြူစင်ပန်းရှင်းနေတယ်နော်တရားကိုမှသားကြောင့်သမီးကြောင့်အိမ်ကမိမကြောင့်လင်ယောက်ျားကြောင့်ပဝန်းကျင်ကြောင့်မျိုးစုံသောအကြောင်းတရားတွေကြောင့်စိတ်တွေမင်းညစ်နေတယ်တဲ့အဲ့ဒီမင်းညစ်နေတဲ့စိတ်တွေကိုဖြူစင်လာမယ်တဲ့ငโกအတိုင်းပြန်ဖြစ်လာမယ်ဖြူစင်အောင်လောက်လိုက်တာတော့မဟုတ်ဘူးငโกကဖြူစင်နေတယ်မြင်းပဝန်းကျင်ကြောင့်မင်းညစ်နေတဲ့စိတ်ကိုဖြူပြန်ပြီးတော့ဖြူစင်လာအောင်လောက်ပေးနိုင်တယ်တဲ့နော်အဲ့ဒါနံပါတ်တိုက်တစ်ချက်နံပါတ်၄ကပရိသတ်ရဲ့သောကပရိဒေဝနံတမန်တိုက်ကမာယာတဲ့သောကပူဆွေးတယ်တဲ့ဘာကြောင့်ပူတယ်လဲသားကိုဆွေးပြီးပူတယ်သမီးကိုဆွေးပြီးပူတယ်ကိုယ့်ရဲ့လုပ်ငန်းဟောအရင်ကဖြစ်ခဲ့တဲ့လုပ်ငန်းမကောင်းတဲ့လုပ်ငန်းတွေကိုဆွေးပြီးတော့ပူတယ်နော်တနေ့တနေ့ပရိသတ်ရဲ့သားကြောင့်ပူသမီးကြောင့်ပူပြည့်စည်ဥစ္စာကြောင့်ပူပူနေရတာပဲနော်ဟောလုပ်ငန်းကြီးလောက်တဲ့ပုံကိုဆိုရင်လည်းပဲငါလုပ်ငန်းအစဉ်ကိုပြေပမလားနော်တ
တနေ့တနေ့ပူရတဲ့လုပ်ငန်းတွေအများကြီးပဲပြိတ္တရဲ့ဒလောအပူတွေကိုလေးညီအေးစေနိုင်တယ်တဲ့အဲ့ဒီမှာသောကပရိဒေဝပရိဒေဝဆိုတာငိုကြွေးတာပူဆွေးတာတွေများတော့လေမျက်ရည်တွေကျလာတာအဲ့ဒါပရိဒေဝငိုကြွေးတယ်ခေါ်တယ်ပြိတ္တဘုံသူတော်ကောင်းတို့ရဲ့ကိုယ့်ရဲ့ဆွေမျိုးတဦးတယောက်ပင်သွားတဲ့အခါမျက်ရည်ဘာကြောင့်ကြားတယ်လဲသိလားပူဆွေးတာများလို့ဩသူမရှိတော့ရင်ဖြင့်ဒါလို့ပူဆွေးတာစီးပွားရေးကဘလို့လောက်မလဲဘာညာပေါ့လေအဲ့ဒါကြောင့်မျက်ရည်တွေကျလာတာတဲ့နော်အားကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကပရမနံပါတ်၁သဒ္ဒနာဝိတောဒိယသရဝါတို့ရဲ့စိတ်ကြည်လင်ဖို့ယံလဲပဲငါတရားကပေးနိုင်တယ်နောက်တစ်ခုသောကပရိဒေဝနာအဋ္ဌင်္ဂမံယဟောပူဆွေးခြင်းငိုကြွေးခြင်းတွေကိုလည်းပဲတားမြစ်နိုင်တယ်တဲ့နောက်နံပါတ်3တစ်ခုကဒုက္ခဒေါမနသာနံဟောဆင်းရဲခြင်းဒုက္ခဒေါမနသတွေကိုလည်းပဲဖေရှားနိုင်တယ်တခါတခါပရိသတ်ပေါင်းသူတို့ကောင်းတို့ရေဘလောက်ပဲဆင်းရဲအော်မှာဆိုရပါစို့နေပူသွားတဲ့ပုံကနင်းနေတော့နေပူရင်တရားမတောက်ပြန်မလေးပူလိုက်တာအေးလိုက်တာနော်တရားအခန့်ရှိတဲ့ပုံကနင်းနေပါပါပူရန်အေးတာတော့ပရိသတ်ရဲ့ဂယုမစိတ်ဘူးနော်ပါဇက်ကတော့ပရိသတ်ရဲ့သောတာပန်သောတာပန်နော်ဟေးနင်းနေပါပါအရာကွန်ပူရဲအေးရင်နင်းနေပြောရှင်တယ်အေးဘုံဘုကအဲ့ဒါကြောင့်တခါတခါပြောတယ်ဘုံဘုတော့စင်ကူမှာသောတာပန်နေအများကြီးပါဗျာဆရာတို့ရည်လာတိုင်းအမြဲတမ်းချက်ဖြစ်ပါလေဆရာအရှင်ဘုရားကြည်တာဟုတ်ပေတော့နော်ဆိုတော့ဒီပရိသတ်ဘုံဒီပရိသတ်တွေကတော့ဘုံဘုံတော့ပရိသတ်ဆိုတော့ဘုံဘုံကပြောရှင်ရပြောတော့မယ်ဒီနေ့တော့အဲဘသူမှအစ်တယ်မပါတော့ဆိုတော့ဒုက္ခဒေါမနတ္တတွေကိုလည်းပဲဖေရှားနိုင်တယ်နေနေပါပါဒုက္ခလာတော့အများကြီးအထောက်ထားရင်တော့ဗျာအများကြီးဒုက္ခတွေကိုဒုက္ခကြီးကြီးမားမားကိုဖေရှားနိုင်မှာပေါ့နောက်ဆုံးမှဥပါရအဓိကမာယ sorry ညာယတအဓိကမာယမဲ့ဖို့နိုင်ပံကိုရနိုင်မယ်တဲ့သောတာပတ္တိမဲ့သောတာပတ္တိဖို့ကိုရနိုင်တယ်တဲ့နောက်ဆုံးနိဗ္ဗာန်သစ္စိကရိယာယနိဗ္ဗာန်ကိုမြင့်မှပြုနိုင်တယ်ဒါကမြတ်စွာဘုရားရှင်ကိုယ်တော်မြတ်သူ့ရဲ့တတိပဌံကိုပွားများအားထောက်တဲ့ပုဂ္ဂိုလ်အတွက်ဝရန်တီ၅ချက်ပေးထားတယ်အဲ့ဒါကြောင့်တို့ပရိသတ်ဘုံသူတော်ကောင်းတို့ပြောရှင်ပါတယ်ပါရမီဖြစ်အောင်လှမလောက်ပါနဲ့တကယ်လောက်ရင်လက်ရှိဘဝမှန်ပဲတကယ်ရပါတယ်အိုဘက်ကိုနိုင်ပံရောက်ဖို့မရောက်ဖို့ဟိုဘက်ကိစ္စခဏထားနော်လက်ရှိမှာအစဉ်ပြေအနန္တအတွက်လည်းအစဉ်ပြေတာပါပဲအဲ့ဒါကြောင့်တချို့ဇာယိဆရာတွေကပြောပါတယ်လက်ရှိကိုအစဉ်ပြေအောင်လုပ်ပစ္စုပန်ကိုလည်းမတွေ့နဲ့အတိုက်ကိုလည်းဆွေးမနေနဲ့နော်အဲ့ဒါကမြတ်စွာဘုရားရှင်ကိုတော်မြတ်ဝရန်တီ၅ချက်ပေးထားတယ်အဲ့ကြောင့်ဘုံဘုတော်တရားအားထောက်တဲ့အခါဟုတ်ပြီစိတ်ကြည်လင်ဖို့အတွက်ဖြစ်စေဒုက္ခဒေါမနတဆင်းရဲတွေကိုပယ်ဖျောက်ဖို့အတွက်ဖြစ်စေတရားအားထောက်ပြီးဆိုကြပါစို့အရှိခံအစစ်မှန်နာလာကျင်လာထုံလာကြိုက်ခဲလာတဲ့အခါဘလို့မှတ်ရမလဲပထမဒေါပရိသတ်ပေါင်းသူတော်ကောင်းတွေတရားစတ်ထိုင်တယ်ဆိုတာနဲ့ဝင်လေထွက်လေကိုတော့လူတိုင်းရှုကြပါလေရှုဖြစ်ကြပါလေရှုရင်ရှုရင်နဲ့ပဲဒီကြားထဲမှာပရိသတ်ရဲ့တချို့နန္ဒာကျင်တာကိုမရောက်ဘူး၅မိနစ်အတိုးထဲမှာအိုက်ငိတ်တဲ့ပုံပေါ်ကလေးရှိဒါဘာကြောင့်လဲဆိုရင်ဝီရိယအားနည်းလို့ဩဝင်လေထွက်လေကိုဝင်မှထွက်မှမသိကြတဲ့အချိန်အိုက်ငိတ်ထွက်တာပဲနော်ဘာကြောင့်လဲဆိုရင်ဘုံဘုံကလက်တွေ့မို့လို့ကိုကိုယ်တိုင်အိုက်ငိတ်လာခဲ့တာနော်အဲ့နေကြဘုံဘုံကငငယ်တုန်းကဆိုရင်အဲ့ဒါကြောင့်ဝင်လေထွက်လေကတတိလေးနဲ့ကာရှုပြီးတော့ပြိတ္တရဲ့မိနစ်20နာရီဝဲလာဆိုရင်နန္ဒာကျင်တာတည်းတက်လာလိမ့်မယ်နန္ဒာကျင်လာတယ်တက်လာတဲ့အခါနန္ဒာကျင်တာကိုလည်းပဲတစ်ဖက်မှရှုပြီးတော့ဝင်လေထွက်လေကိုလည်းပဲမပြောက်စင်နဲ့
balance ညီရမယ် balance နှစ်ဖက်မညီဘူးဆိုရင်တော့ပရိသတ်ရဲ့အရှိခံသဘောတရားမှာအဆင်မပြေပါဘူးဝင်လေထွက်လေကိုယ်လေမပြောက်စေနဲ့ကိုယ့်ရဲ့နာကျင်ကြိုက်ခဲတဲ့ဝေဒနာကိုလည်းပဲလုံးဝအဲ့ဒီဘက်မပေါ်စေနဲ့ပေါ့နော်ဟုတ်ဖက်ဒီဘက် balance ညီမျှအောင်ရှုပါတဲ့အဲ့လိုရှုရင်ရှုရင်နဲ့ဒုပရိသဘောင်ဘာတွေဖြစ်လာမလဲအဲ့လိုကြည့်ဟိုဘက်ကိုလည်းနည်းနည်းပေါ်သွားရင်တကယ်လို့နန္ဒဘက်ကဝေဒနာကများလာရင်ကိုယ့်ရဲ့ဝင်လေထွက်လေကိုနည်းနည်းလေးတိုးပေးလိုက်ဩဝင်လေထွက်လေကများပြီးတော့ဝေဒနာကနေလာရင်ဝင်လေထွက်လေကိုနည်းနည်းလေးရှုဟိုဘက်ဒီဘက် balance ညီမျှအောင်ရှုပါတဲ့အဲ့ဒီလိုရှုလို့အစဉ်အတန်းတစ်ခုကိုယ်မှာတကယ်တမန်ဒီကိုထိန်းထားနိုင်တဲ့အစဉ်ရောက်လာပြီဆိုရင်အဲ့ဒီမှာပရိသတ်ရဲ့နိဝရဏ၅ပါးဖြစ်တဲ့အနှောင့်အယှက်၅ပါးမဝင်နိုင်တော့ပါဘူးအဲ့ဒီလိုမထိန်းထားနိုင်ဘူးဆိုရင်တဲ့ကိုယ့်ရဲ့နံကျင်မှုဝေဒနာကိုဟောပြောင်းရှင်းလာမယ်နိနေပါပါကိုယ့်ရဲ့နံကျင်မှုဝေဒနာကိုမခံစားနိုင်တဲ့အတွက်ကြောင့်အရိယာပုဂ္ဂိုလ်ပြောင်းရှင်လာမယ်နေရာရွှေ့ရှင်လာမယ်ဘုန်းကြီးကအသာလေးမျက်စိလေးဖွင့်ကြည့်ပြီးနေရာရွှေ့လိုက်ရင်ကောင်းမလားပေါ့လေအဲ့ဒါဟာဘာဖြစ်နေတယ်လဲဆိုရင်ကာမိစ္ဆန္ဒနိဝရဏံတဲ့မိမိရဲ့ခန္ဓာကိုယ်ကိုမဲမိုးတဲ့အတွက်ဩငါခန္ဓာလေးနံသွားပြီလားမသိဘူးတဏံဖြစ်နေတာပရိသတ်ရဲ့ပရိသတ်သမုပ္ပါနိနဲ့ပြောရင်ဝေဒနာကိုမခံနိုင်တဲ့အတွက်တဏံဖြစ်နေတာတဏံဖြစ်တော့ဥပါရငါခန္ဓာဆွေးလန်းတော့မယ်ဆွေးလန်းတော့ဒီတရားစကန်ခန္ဓာရဲ့တနေ့ကနေနေ့တရက်သာပြီးသွားတယ်အိမ်ကိုပြန်သွားတော့လည်းပဲအဲ့ဒီအတိုင်းပါပဲနော်ဘဝအိမ်ကလာတဲ့အတိုင်းပါပဲအိမ်ကလာတဲ့အတိုင်းသွားတော့ဇာတိဇယမရဏသေတော့လည်းပဲပရိသတ်ရဲ့တဏံမာနဒိဋ္ဌိနဲ့သေတော့နောက်တခါနောက်တဘဝလူပြန်ဖြစ်ရင်ကံကောင်းနော်အဲ့ဒါကြောင့်တကယ်လို့နန္လာကျင်လာထုံလာကြိုက်ခဲလာတဲ့အခါဝင်လေထွက်လေကို balance ညီမျှဖို့လိုအပ်ပါလေအဲ့လိုမှမဟုတ်ဘဲနဲ့ပရိသတ်ရဲ့ကိုယ့်ရဲ့နန္လာကိုမခံစားနိုင်ရဲ့အခါမှာဒေါသဖြစ်ရတယ်နော်ရသော်ဘုရားရှင်ကိုရောမြတ်ကသူ့ရဲ့ကာယစိတ်တဝေရဏံဓမ္မအတိတိကိုဟောတဲ့အခါကာယေကာယ ानु ပတိဝိဟာရတိကာယေကာယကိုတဲ့ကာယ ानु ပတိကာယအတိုင်းပဲထားပါတဲ့ကိုကိုကိုအတိုင်းပဲထားအဲ့ဒီကိုကိုငါကိုငါဥစ္စာငါပစ္စည်းလို့မတန်တတ်ပါနဲ့တဲ့နော်တော့ဒုက္ခဒုမနသာနံတဲ့တကယ်လို့ဝေဒနာတက်လာတဲ့အခါဒုသတ္တဖြစ်တယ်မခံနိုင်တဲ့အခါကိုယ်မကြိုက်တဲ့အာယုံကိုတွေ့ရင်ပရိသတ်ရဲ့အဘိဓမ္မာအယဒုသဖြစ်တယ်တဲ့ဘုံမှုတော့ပထမဆုံးကတော့နားမလည်ဘူးတရားထိုင်ရင်းနဲ့ဘလို့လို့ဒုသဖြစ်ပါသလဲပေါ့တကယ်တော့ပရိသတ်ရဲ့တရားထိုင်ရင်းနဲ့ဝေဒနာတက်တဲ့အခါမှာကိုယ့်ရဲ့ဝေဒနာကိုမခံနိုင်တဲ့အတွက်ဒုသဖြစ်တယ်တဲ့အဲ့တော့ဒုသဖြစ်ရင်ဒါဗျာပါဒနိဝရဏံတဲ့ဗျာပါဒဆိုတာဒုသပြီးရင်ဩဒိစ္စကောကုသဟိုတန်တရာရှိလားမဲဟောကဟောပါမလားအမလဲဒီတိုင်းသာစိတ်ထိုင်လိုက်ရင်တော့ငါလေမြဖြတ်သွားမလားမသိဘူးဩဒိစ္စကောကုသဝင်လာတာနော်ဟိုတွေးဒီတွေးပရိသတ်ရဲ့ခဏငဲ့ရောအဲ့ဒီမှာဌိနမိဒ္ဓနိဝရဏံတဲ့ပြီးတော့ဝီစီကိစ္စအသူများလည်းအထင်သေးလိုက်သေးတယ်ဟောဒီလူတွေလည်းဒီလိုပဲနေမှာပဲဟောတကယ်တော့ပြိတ္တရဲ့ကိုမရတာသူများထိုးရှာတယ်အမလဲဒီလူတွေလည်းဒီလိုပဲနေမှာပဲတဲ့နော်အဲ့ဒါဝီစီကိစ္စဟောက်ကဟောက်ပါမလားဒီတရားထိုင်တော့လေတကယ်ငင်းချမ်းမုန်းကိုຢာကောຢာနိုင်ပါမလားလို့ဝီစီကိစ္စဖြစ်တယ်တကယ်လို့ကိုရဲ့ဝေဒနာနဲ့ဝင်လေထွက်လေကို balance ညီမျှအောင်လောက်နိုင်တဲ့ပုဂ္ဂိုလ်အဖို့ဇံအင်္ဂါ၅ပါးတက်လာပါလိမ့်မယ်တဲ့ဇံအင်္ဂါ၅ပါးအပြည့်အစုံတက်လိုက်ရင်ဒါအရှိခံသဘောတရား
ပြီးသွားပြီအရှိခံအဆင့်ပြီးသွားပြီဘုံဘုံတော်ကတော့တလောပဲသတ်မှန်းပါဇာယင်္ဂ၅ပါးဘလို့တက်လာသလဲကိုယ့်ရဲ့ဝင်လေထွက်လေနဲ့ကိုယ့်ရဲ့ဝေဒနာကိုညီမြအောင်ထားတဲ့စိတ်ကိုဝိတဲဩညီမြလားညီမြအောင်ထားအသာလေဟိုဘက်ဒီဘက်ကဝင်လေထွက်လေကများရင်နင်းနေရှုဝေဒနာကများရင်ဝင်လေထွက်လေကိုနင်းနေတော့ဘာကြောင့်လဲဆိုရင်ဝေဒနာကိုတော့ရှုတ်တင်းလောက်လို့မရဘူးတော့ဝင်လေထွက်လို့ကပဲဝေဒနာကိုအရှိနေကြည့်ပြီးတော့နှိမ့်လို့နှိမ့်တဲ့ရင်နှိမ့်မြင့်တဲ့ရင်မြင့်အဲ့ဒီတော့ဖြစ်လာတဲ့ဩငါရဲ့ဝေဒနာဝင်လေထွက်လို့ကနေလျင်နေနေတိုးလိုက်အဲ့ဒီတော့တိုးလိုက်တဲ့အရှိမဝိစာရဇံအင်္ဂါဖြစ်တယ်တဲ့အဲ့ဒီတော့ဝင်လေထွက်လေနဲ့ညီမြန်လို့ဩညီချမ်းလိုက်တာကောင်းလိုက်တာပျော်ရှင်တဲ့စိတ်ဖြစ်ရင်ပီတိညီချမ်းတဲ့စိတ်ဖြစ်ရင်ဒုက္ခနောက်ဆုံးဩဝင်လေထွက်လေကိုတိတန်းကိုရှင်စရာမလိုတော့ဘူးသူဟာသူမြန်မြန်တတသွားနေရင်အဲ့ဒါဧကကတာတဲ့အဲ့ဒါဆိုရင်ပရိသတ်ဘုံသူတော်ကောင်းတို့ဒါအရှိခံဝိပဿနာကျင့်စဉ်တစ်ခုဟာအောင်မြင်သွားပြီဒီနည်းအတိုင်းကျင့်ရင်ဒီနည်းတကယ်ရပါတယ်ဆိုတာဘုံဘုံတော့ဘုံဘုံကတစဉ်အာမခံပေးပါတယ်เนาะဒါဘုံဘုံရဲ့ကိုတွေ့တလို့ပဲပြောရမှာမဟုတ်เนาะနောက်အစင်းမြင့်ပိုင်းကြတော့ဘုံဘုံတော့ဘယ်လိုလောက်တလဲဆိုရင်ပရမဩကုမဝင်လေထွက်လေကိုပိုင်တဲ့ပုံကောเนาะဝင်လေထွက်လေကိုမပိုင်ဘဲနဲ့အစင်းမြင့်ကိုတော့သွားမတက်ပါနဲ့ဟိုဘက်မှာဒုက္ခရောက်ပါလိမ့်မယ်အစင်းမြအပိုင်းကြတော့လေဒလောပဲအောက်ကပြင်းပြီးတော့ရှူရမှာပဲပထမ10မိနစ်15မိနစ်ကိုယ့်ရဲ့ဝေဒနာမပေါ်သည်အထိဝင်လေထွက်လေကိုရှူပါဝေဒနာပေါ်လာတဲ့အခါဝင်လေထွက်လေကိုရလိုက်တော့အရှိခံအစင်းနဲ့မတူတော့ဘူးဝင်လေထွက်လေကိုရလိုက်တော့ခန္ဓာကိုယ်ကြီးရဲ့ဝေဒနာတဲ့တဲ့အနေအထားကိုပဲကြည့်ဒါပေမဲ့ငါပေါင်ငါရှည်ထောင်းဟာနန်းနေတယ်ဒလောမကြည့်ပါနဲ့တဲ့ဘုံဘုံတော့ဘာကိုနဲ့ဥပမာနိုင်ရမလဲဆိုရင်ကနန်းအရှင်တကောင်ကိုဇလုံးထဲမှာထည့်ထားထည့်ထားတော့ဒီကနန်းကပထမအဘောကိုတည့်ပြေးမှာပဲပြိတ္တရေနော်တည့်ပြေးပြသူမမိုးတိမညောင်းခင်အတိသူတည့်ပြေးနေမှာပဲဒါပေမဲ့သူမတည့်လို့မရမှန်းလေတိရောသူအောက်မှာပဲအေးအေးဆေးဆေးဝတ်နေမှာတလို့ပဲတဲ့တို့ပရိသတ်ဘုံသူတို့ကောင်းတယ်ခန္ဓာကိုယ်ကိုကြည့်တဲ့အခါလေဒီဝေဒနာဘလောက်တက်မလဲတက်ရင်တက်စင်ထိုင်ကြည့်နေလူတဦးတရားကိုထိုင်ကြည့်နေသလိုကနန်းတကောင်ကိုထိုင်ကြည့်နေသလိုတဲ့ထိုင်ကြည့်တာဘလောက်တက်နိုင်မလဲသူဘလောက်လောက်နိုင်မလဲအကုန်လုံးကိုစွန့်လို့ထားနော်အဲအကြောင်းပရိသတ်ဘုံသူတို့ကောင်းတော့တရားမထိုင်ခင်ခန္ဓာ၅ပါးဖျားကိုတူတယ်ဆိုတာဒီကိစ္စကြောင့်ပဲအကုန်လုံးကိုစွန့်လို့တာဘာမှကြည့်မနေနဲ့ငါနာနေသူနာနေလဲလောက်မနေနဲ့အကန့်ချစ်ရှင်တာဖြစ်တော့ကွာမင်းဆိုပြီးတော့စွန့်လို့ထားလိုက်ကြာလာရင်လေကနန်းလိုပဲအဲ့ဒီဝေဒနာကမတက်နိုင်တော့ဘူးဗျာသူ့ဟာသူငြိမ်သွားတယ်နော်အဲ့ဒီလိုငြိမ်သွားတော့အချိန်မှဟိုးခန္ဓာကိုယ်ကြီးတရားယောက်ကတရားအဲ့လိုငြိမ်ပြီးတခါတည်းကွဲထွက်သွားတာစိတ်ကတည်တန်းတခုလိုဖြစ်နေတယ်ခန္ဓာကိုယ်ကြီးကတည်တန်းတခုကြီးလိုဖြစ်နေ။ဟောခန္ဓာကိုယ်ကြီးတေရှာစိတ်ကြည့်လိုက်တော့လေဘာမှမတွေ့ရတော့ဘူး။စိတ်တရားခန္ဓာကိုယ်တရားဖြစ်သွား။အဲ့လိုစိတ်တရားခန္ဓာကိုယ်တရားကိုအရှိန်နစ်နစ်ပေးပြီးတော့ကြည့်ဘာကြောင့်လဲဆိုတော့ခိုင်မြဲသွားအောင်လို့ကိုယ့်ရဲ့တမန်ဒီလေ။ဟောစိတ်တရားခန္ဓာကိုယ်တရားခန္ဓာကိုယ်ကြည့်လို့လေဘာမှမတွေ့ဘူး။အဲ့လိုကြည့်ကြည့်ကြည့်လို့အရှိန်ရလာရင်ကိုယ့်ရဲ့စိတ်အနေထားကိုပြန်ရှု။ဟောစိတ်ကကြည်နေတယ်ကြည်နေတယ်ငါစိတ်ကကြည်နေတယ်။ဟောရှိကကြည်တဲ့စိတ်ကအခုဆိုပြောင်းသွားပြီ။နောက်စိတ်ပြန်ပေါ်တယ်။ဒလောမျိုးကြည်ပေးပါ့။နောက်ဆုံးဒလောမျိုးကြည်နိုင်ရင်တော့ပရိသတ်ရဲ့ဒါဟာဝိပဿနာမှာဆိုရင်ဓမ္မပရိစေဒဉဏ်ရူပပရိစေဒဉဏ်တဲ့။ပရမအဥဆုံးတော့ရူပပရိစေဒဉဏ်အတွဲတည်တန်းခွေပြီးတော့ရှုသိမ့်ပါလေ။ဘာကြောင့်လဲဆိုရင်စိတ်ကနင်းနေခက်ခဲတယ်။ယောက်ကတော့မြင်ဖို့ရန်လွယ်ကူပါတယ်။အဲဒါကြောင့်
ပရမအုဆုံးယူပပရိစေတရောက်တရားကိုပိုင်းခြားသိဖို့အတွက်တဲ့ဟိုးရောက်ဘလောက်တိဖောက်ပြန်နိုင်မလဲအဲ့ဒီဝေဒနာလေးဆုံးရောပရိသတ်ရဲ့သင်္ချာရှင်းပြီးတော့ကိုယ့်ရဲ့ရောက်တရားကိုမြင်နိုင်မယ်ပြီးတော့မှစိတ်ရဲ့စဉ်းစားတဲ့အနေထားတဲ့တွေ့ခေါ်တဲ့အနေထားတဲ့စိတ်တခုဘလောက်သွားနိုင်မလဲသွားစမ်းဟိုဒီစိတ်ဟာအနိစ္စဒုက္ခအနတ္တရှုမနေနဲ့တော့အဲ့ဒီရှိမှာမင်းဘာတွေလောက်မလဲဆိုတာကိုထိုင်ကြည့်နေုံပဲထိုင်ကြည့်ကံ့ဟိုစိတ်သွားနေတယ်သွားနေစဉ်းစားတယ်အပြောင်းသွားပြန်နော်ထိုင်လို့ပဲကြည့်နေအနိစ္စဒုက္ခအနတ္တလည်းဒီနေရာမှာမရှိပါနဲ့တော့ခန္ဓာကိုယ်ရှုတဲ့အခါလည်းပဲဟိုဝေဒနာဆိုတာမမြင်ဘူးအနိစ္စအဲ့ဒီအရှိမှာအဲ့ဒါတွေမရှိနေတော့သူဟာသူထိုင်ကြည့်တာထိုင်ကြည့်နေရင်တည်တဲ့အဲ့ဒီဝေဒနာသူဟာသူကိုပေါ်လာမှာတည်တဲ့တမင်လောက်ရဲ့မရှိပါနဲ့တချို့ကပရိသတ်ရဲ့တမင်လောက်ပြီးတော့ရှိရတာရှိတယ်အရှိကံသဘောတရားမှာတော့ရှုရင်ရှုဖို့ဒီဘက်အစင်းမြင့်မှာတော့ရှုဖို့မရှိနဲ့တော့အနိစ္စဒုက္ခအနတ္တတမင်လောက်ရှုမနေနဲ့တော့ဖြစ်ရှင်တာဖြစ်ကိုင်းထိုင်ကြည့်နေတယ်လို့ခလေးတရားထိုင်ကြည့်နေတယ်လို့ထိုင်လို့ပဲကြည့်နေကိုယ့်ရဲ့စိတ်ကိုလည်းပဲဒီလိုပဲခလေးတယောက်ဘလောက်ပဲစွန့်မလဲဘလောက်ပြေးနိုင်မလဲဘလောက်စွန့်နိုင်မလဲထိုင်ကြည့်နေတယ်လို့စိတ်ကိုလည်းပဲခိုင်းမင်းဘလောက်ထိသွားနိုင်မလဲထိုင်ကြည့်ပါတဲ့အဲ့ဒါဆိုရင်ဒုပရိသပရိစ္ဆသမုပ္ပါနီးနဲ့ပြောရင်အဝိဇ္ဇာကဝိဇ္ဇာဖြစ်လာတော့မှဝိဇ္ဇာဖြစ်လည်းရင်သင်္ခါရကလည်းပဲတဒါတတိဝိရိယပညာနဲ့ရှင်တဲ့သင်္ခါရဖြစ်လာမယ်။ဟောကိုယ့်ရဲ့ယုံနာတရားဟာလည်းပဲတကယ့်ညီချင်းလို့စင်ကြည်တန့်ရှင်းပြီးတော့ကိုယ့်ရဲ့အထိအတွေ့ဟာလည်းပဲကောင်းတဲ့အထိအတွေ့ဖြစ်တဲ့အတွက်ကြောင့်ဝေဒနာကိုကြိုလွှမ်းနိုင်ပြီဆိုရင်တဏ္ဏဆိုတာမရှိတော့ဘူး။ဒီမှန်တဲ့လမ်းဆုံးပြီတဲ့ပရိသတ်ရဲ့တဏ္ဏဆိုတာမရှိတော့တလို့ဥပါဒံဆိုတာဒီဘက်မရှိတော့ဘူးတဲ့တခါပြန်လာစရာအကြောင်းမရှိတော့ဘူးနော်အဲ့လိုမှမဟုတ်ဘဲနဲ့ဝေဒနာတင်မခံနိုင်ဘဲနဲ့ငါခန္ဓာငါဥစ္စာငါပြည့်စည်ငါပေါင်ဆိုရင်တော့ပရိသတ်ရဲ့တန်တရာကလေတော့မှနော်အဲကြောင့်ပရိသတ်ရဲ့အစင်းမြင့်တဘောတရားကိုရှုတဲ့အခါပရမရောက်ရဲ့သဘောတရားကိုမြင်အောင်ကြည့်ပါခေါင်းကပြောခဲ့တဲ့အတိုင်းကလေးတရားကိုလွတ်ထမ်းသလိုဘာမှဒီကလေးကိုပြောလဲမပြောနဲ့ဆုံးလဲမဆုံးမနဲ့သူဟာသူထိုင်ကြည့်စိတ်ရဲ့သဘောတရားကိုလည်းပဲဒီအတိုင်းပဲထိုင်ကြည့်ရင်ရောက်တဲ့နာနာမရူပပရိစ္ဆေဒဉာဏ်ဖြစ်လာပါလိမ့်မယ်နာမရူပပရိစ္ဆေဒဉာဏ်ဖြစ်တဲ့အရှိမပရိသတ်ရေဘယ်လိုပြောရမလဲဟိုစိတ်တရားခန္ဓာကိုယ်တရားအကုန်လုံး process ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာလောက်နေတဲ့ process တွေကတစ်ခုချင်းတစ်ခုချင်းတစ်ခုချင်းအကုန်မြင်နေတာနော်။ဟိုငါမိုက်လိုက်တာငါမိုက်ခဲလိုက်တာအခုမှအမှန်တရားကိုမြင်ပါလားဆိုပြီးတော့တကယ်အဲ့ဒီတော့မှဝိပဿနာရဲ့ဉာဏ်ချင်းမုန်းကိုရတာပြိတ္တရဲ့အဲ့ဒီလောက်ရောက်ရဲ့သဘောတရားနာရဲ့သဘောတရားကိုဆက်ဆက်ရှုသွားရင်ဟောမုံတိလာမယ်မလို့ရှင်တဲ့စိတ်တွေဖြစ်လာမယ်။တော့တကယ်အဲ့ဒီတော့မှညင်ချင်းပြီးတော့ဘင်္ဂညံတဲ့ဖြစ်လာမယ်။ဟောဘက်မှာဆိုရင်ပရိသတ်ရဲ့ညံစဉ်သုံးဖုံးလောက်ပဲကြံတော့တယ်။ဂေါတရဘူးညံတော့နောက်ဟောဘက်မှာသစ္စာညံမေဃညံဘာညံနိနေပါပါလောက်ပဲကြံတော့တယ်။ဒါပေမဲ့ဒီဘက်တော့ပေါ်လေးမရထားတော့မပြောရှင်ပါဘူး။ကိုယ်ကိုသိတလပရိသတ်ရဲ့เนาะဒါကကိုသိတလပဲပြောတာကောင်းပါဆိုတော့ဒါကတရားထိုင်ပြီးပေါ့လေပြန်ပြောရင်အရှိခံအဆင့်ရဲ့အဆင့်မြင့်အပိုင်းရဲ့အရှိခံအပိုင်းရဲ့အဆင့်မြင့်အပိုင်းရဲ့လောနှစ်ပိုင်းခွဲထားပါတယ်အဲ့လောခွဲထားတဲ့နေရာမှာအရှိခံအတွက်ဟောပထမဝင်လေထွက်လေကိုရှုဝင်လေထွက်လေကိုရှုတော့ဝေဒနာနဲ့ပေါ်လာရင်ဝေဒနာနဲ့တတိနဲ့ balance ညီမြအောင်ရှုပါဒါကအရှိခံအစင်းမြင့်မှဝင်လေထွက်လေကိုရှုဝေဒနာနဲ့ပေါ်လာရင်ဝင်လေထွက်လေကိုခဏရထားလိုက်ဝေဒနာရဲ့သဘောတရားကိုမြင်အောင်ကြည့်
အဲ့ဒီရှိမှာအနိစ္စလုံးလဲလောက်မရှုနဲ့ဒုက္ခလုံးလဲလောက်မရှုနဲ့အနတ္တလုံးလဲလောက်မရှုနဲ့သူဟာသူကိုအနိစ္စဒုက္ခအနတ္တပေါ်လာလိမ့်မယ်နော်ကိုကလောက်ရှုတဲ့တရားကများနေတော့ပရိသတ်ရဲ့တရားစကံမဟုတ်ပဲမတရားစကံဖြစ်သွားမယ်ဟုတ်နော်အဲ့ဒါကြောင့်ဒါကအစင့်မြတ်အပိုင်းမှာရှုရမယ်တရားတခါတခါတို့ပြိတ္တတရားတိုင်တဲ့ပုဂ္ဂိုလ်များဘုံဘုံတို့ကကိုယ်ကိုယ်လေးတခါတခါစဉ်းစားပါလားပစ္စည်းအရာဝတ္ထုဥပ္ပုံမှာဘုံဘုံတို့ငါးတကောင်ကိုမိဖောက်မယ်ဆိုပါစို့ဩမိလေးနေနေတိုးလိုက်မိနေနေပူတော့ပြန်ဆောက်ထားလိုက်အဲ့လိုလောက်နေဒီငါဘလို့လို့ကြဲ့တော့မှာတော့နော်အဲ့လိုပဲတဲ့တို့ပြိတ္တပေါင်းသူတို့ကောင်းတွေကိလေသာကိုမိနဲ့ဖောက်တယ်လို့ဝိပဿနာဓိဋ္ဌိသောမိဖြင့်ကိလေသာကိုဖောက်နေတာ။ဟိုနေနေနေပူဖို့လောက်တော့ပြန်ဆောက်ထားလိုက်။ဘယ်တော့ကြဲ့တော့မှာတော့။နော်။အပေါ်ကမိကင်တာလောက်ပဲဖြစ်မယ်။မိတောင်ကောင်းကောင်းမကင်တော့ပရိသတ်ရဲ့မကြဲ့ဘူးနော်။အဲ့ဒါကြောင့်တို့ပရိသတ်အပေါင်းသူတို့ကောင်းတယ်။မိကင်ခံနိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေတလို့ဘုန်းဘုန်းတော်ဆုပေးရှင်တယ်။နော်။ဆိုတော့ဘုန်းဘုန်းတော်တရားဆုံးသတ်တဲ့အနေနဲ့โอ้တရားအထောက်တဲ့အခါပထမလိုက်နိုင်ရမယ့်အရှေ့ငါးရှေ့အဓိကတော့စီခံဟောအဓိကတော့ sorry ကိစ္စနေပါအောင်ရှင်းပြီးတော့တရားစကားမှာဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခတွေကိုသီခံလို့အရှေ့ခံအစင်အရှင်းအစင်မြတ်အရှင်းအစင်ကိုကျင့်နိုင်တဲ့ယောဂီသူများများဖြစ်ကြပါစေလို့အဝောဇကရုဏာရှိထမေတ္တာအားဖြင့်ကောင်းစွာမသွေโอ้จาดอมูไลปาเปโดกงตะดีสาธุสาธุไก่แจ่มเยไก่ซะ15มณีหลอกนาจายาอ๋องကျမ်းမရေးပြီးရင်ကိုယ်နေရာကိုဝင်ထိုင်ပြီးတော့တရားလဲရှုမှတ်ပွားများအားထုတ်ကြမယ်